မျိုးသားတွေပြပထွက်ပြီးအလုပ်လုပ်တာကိုစစ်ကောင်စီကမနေ့ကစပြီးပိတ်ပင်ကန့်တတ်လိုက်ပါတယ်မြမပြည်ထဲမှာရှိတဲ့ဘယ်မျိုးသားကိုမဆိုပြပအလုပ်သမားအဖြစ်ဆေလွတ်ဖို့ခွင့်ပြုပေးတော့မှာမဟုတ်ဘူးလို့အလုပ်သမားဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးညွန့်ဝင်းကသတင်းဌာနတွေကိုပြောဆိုလိုက်တာပါစစ်ကောင်စီကအခုလိုပိတ်ပင်တာဟာ PJ မျိုးသားနိုင်ငံကူလက်မှတ်ကန့်ဆောင်ထားတဲ့မျိုးသားအလုံးအပေါ်မှာတက်ရောက်မှုရှိလာမှာဖြစ်ပါတယ်ပြပအလုပ်ကိုင်အေဂျင်စီတွေရဲ့အလုပ်ခေါ်ဆောင်အသစ်တွေကိုနေပြည်တော်မှာရှိတဲ့အလုပ်သမားညွှန်ကြားမှုဦးစီးဌာနကိုတင်သွင်းရမှာအမျိုးသမီးအလုပ်သမားတွေကိုပဲခွင့်ပြုပေးခဲ့တယ်လို့ပြပအလုပ်ကိုင်ရှာဖွေရေးအေဂျင်စီတွေကပြောပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးပြပအလုပ်ကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ကိုဖုန်းဆက်သွယ်မေးမြန်းခဲ့ပေမဲ့ပြန်မပြေခဲ့ပါဘူးပြပအလုပ်ကိုင်ရှာဖွေရေးအေဂျင်စီတွေကိုအလုပ်သမားဝန်ကြီးဌာနကတရားဝင်စာထုတ်ညွှန်ကြားထားတာမရှိသေးပဲနှောက်မိတ်နဲ့ပဲညွှန်ကြားထားတာကြောင့်ဆက်ပြီးစောင့်ကြည့်နေဆဲဖြစ်တယ်လို့ဆိုပါတယ်မေလာမတိုင်ခင်ကလေးကစည်ရင်တင်ထားပြီးခွင့်ပြုချက်ကျပြီးသားဖြစ်တဲ့အမျိုးသားတွေကိုတော့ပုံမှန်အတိုင်းစေလွှတ်သွားမှဖြစ်ပြီးနောက်ပိုင်းမှာတော့အမျိုးသမီးတွေကိုပဲစေလွှတ်ရမယ့်အနေအထားဖြစ်နေတယ်လို့အေဂျင်စီတွေဘက်ကပြောပါတယ်